ညာနေခင်းရဲ့နေကြီးကငါကြောပေါ်မှာအေးဆက်လို့လှုပ်သိမ်းချိန်အားလုံးအိမ်ပြန်ချိန်မှာငါကတော့နောက်ထပ်အလုပ်တစ်ခုစီပြေးရအောင်မေလက်ထဲကပိုက်ဆံလေးကိုချစ်ချစ်ပါအောင်စုပ်ကိုင်လို့ဒီညအိမ်ပြန်ရင်မေးတွက်စေးဝေရအောင်မေအမေပြုံးနေရှင်ရင်ဘာမှမဟုတ်ပါဘူးစုံပြနေတဲ့ဖိနှပ်တစုံနဲ့လမ်းမတွေပေါ်ရှောင်ရင်ခမ်းနားတဲ့ဆောင်ရောင်တွေကိုငေးကြည့်မိတယ်ငါရဲ့တန်ဖိုးကဒီလောက်နှိမ့်ချနေရမှာလားဖိုက်တဲကစားလောင်မှုကိုအောင်ဤလို့ဟောင်းလွမ်းတဲ့ဖြာစုပ်ပေါ်မှာလူလိမ့်နေရစေမနှက်ဖြန်တွဲကြောက်စိတ်တွေနဲ့ရင်ခုန်နေရတယ်ငါဘဝကနေမဝင်တဲ့ကဘာစိုးတစ်ခုလိုပဲနိုးလာရင်လဲပင်ပန်းရအောင်မနှက်ခင်းတွေဘသူကရဲ့ကြိုးစားမှုကိုမြင်နိုင်မှလဲခါသေးတယ်လောကဓမ္မအချိန်လုံးရှိစနေရငါရဲ့ပြူမှုတွေကလမ်းဘေးကမိုက်တွေလိုပဲဘသူမှမသိပဲပျောက်ကွယ်သွားရအောင်မလားဒါပေမဲ့ငါမှမျောလင်းချက်တွေရှိတယ်တနေ့ကျရင်ငါလက်တွေနဲ့အမေကိုနန်းတော်ဆောက်ပေးမယ်တနေ့ကျရင်ငါလက်တွေနဲ့